မန္တလေးတိုင်းဒေသကြီးငဇုံမြို့နယ်ပြည်ချိုင်းနယ်ပြည်သူ့ဆက်ဆံရေးဦးတည်ဌာနကွန်မြူနတီစင်တာခန်းမမှာယနေ့နေ့နဲ့၈နာရီက88နှစ်မြောက်တက်မတော်နေ့အထိမ်းအမှတ်အသိပညာပေးတော်ရှုဆင်းနွေးပွဲပြုလုပ်ခဲ့ပါတယ်။တော်ရှုဆင်းနွေးပွဲမှာပြည်ချိုင်းနယ်ပြည်သူ့ဆက်ဆံရေးဦးတည်ဌာနငဇုံမြို့နယ်ရုံးမှဦးစီးရရှိဒေါ်နေဂျီဦးနဲ့ရုတ်တံကျွမ်းကျင်သောဦးကိုနိုင်တို့ကနိုင်ငံတက်မတော်ဖြစ်ပေါ်လာသောတမိုင်းကိုအခုလိုဆွေးနွေးခဲ့ကြပါတယ်။ကျွန်တော်တို့ဒီနိုင်ငံတက်မတော်ဖြစ်ပေါ်လာတော့တမိုင်းကောင်လို့ပြောပြရမယ်ဆိုရင်အဲမြန်မာနိုင်ငံဟာနေတဲ့အင်္ဂလိပ်တို့ရဲ့မတရားပြုကြော်မှုကို၃ကြိမ်တိုင်တိုင်ခံခဲ့ရပါတယ်။ဒီဘောပြင်နိုင်ကြတဲ့1885ခုနှစ်နိုဝင်ဘာလ28ရက်နေ့မှာလွတ်လပ်ရေးရာသော1948ခုနှစ်ဇန်နဝါရီလ4ရက်နေ့အထိ63နှစ်တိုင်တိုင်လွတ်လပ်ရေးကိုဆုံးရှုံးခဲ့ရပါတယ်။ပရမအကျိုးအစစ်မှရည်တွက်မယ်ဆိုရင်တော့ကျွန်တော်တို့ဟာနှစ်တရာတိုင်တိုင်သူ့ကြုံဘဝကိုကြာရောက်ခဲ့ရပါတယ်။အဲ့ဒီအကာလအတွင်းမှာမျိုးသားရေးစိတ်ဓာတ်နဲ့အမျိုးသားရေးလှုပ်ရှားမှုများဆက်တိုက်ဆုံးသလိုပေါ်ပေါက်ခဲ့ကြပါတယ်။တိုင်းရင်းသားတို့ဟာသူ့ကြုံမခံလို့တဲ့စိတ်ဓာတ်နဲ့တော်လန်ပုံကံခဲ့ကြရမှာနေကျစိုက်ကျင်ရေးတိုက်ပွဲများကိုအင်္ဂလိပ်တို့ဟာစေနစ်ကြအောင်ရဲရဲဆက်ဆက်နှိမ်နှင်းခဲ့ကြပါလေ။ဟုတ်ကဲ့ပါရှင်။နေဆဲဆိုရကမတ်ပရတိုင်းရဲ့လွတ်လပ်ရေးကြိုးပမ်းမှုကိုလစ်လျူရှိခဲ့ကြတာမှာက1948ခုနှစ်တွင်ကာကွယ်ရေးမှုတွေထုတ်ပြန်ကနိုင်ငံရေးပြည်내မှုများပြုလုပ်ခဲ့ပါတယ်။ဒီကလက်နက်ကင်တိုက်ပွဲဝေယမတပါအခြားရွေးချယ်ရကြလည်းမရှိတော့ပဲဖြစ်နေရဒီနည်းလမ်းကိုအကောင့်ထဲပေါ်ရဒုဗမာစီယုံဒီဂျပန်နဲ့ဆက်သွယ်ရ၍မြန်မာလူငယ်30ကို၄လုံးခွဲကရှုဝဲစီလုပ်ခဲ့ပါတယ်။ရဲဘော်တုံးကဟိုင်လန်ကျောင်းမှာခြေလက်စစ်ပညာသင်ယူပြီးထိုင်ဝမ်ကျွန်းရှိတာမာဆာလိုမြို့ဘိုတန်န်ကျောင်းမှာတန်းမြင့်စစ်ပညာကိုဆက်လက်စီလုပ်ခဲ့ပါတယ်။ရဲဘော်တုံးကမြန်မာနိုင်ငံ၏လွတ်လပ်ရေးကြိုးပမ်းမှုသမိုင်းမှာပထမဆုံးတည်တည်ခဲ့သောအမေရိကန်ပြည်သားများဖြစ်ပါတယ်။သူတို့ဟာစစ်သွေးစစ်မှန်တက်ကြွခြင်းနဲ့တပ်တော်ကိုရှေးဦးတည်ထောင်ခဲ့ကြသောပုဂ္ဂိုလ်များဖြစ်၍အထူးပင်လေးစားကွန်ပျူတာသူများပင်ဖြစ်ပါတယ်ရှင်။ရောဘော်တက်ကမှစတင်တည်တည်ပေါက်ပွား၍ဖွဲ့စည်းတည်ထောင်လာခဲ့သောနိုင်ငံတပ်တော်ကိုချီးကျူးကုန်ပြုသောအဖြစ်လက်စင်တပ်တော်လေးကိုကျင်းပလာခဲ့ကြရာကျပ်ကို2023ခုနှစ်မတ်လ29ရက်နေ့တွင်88နှစ်မြောက်တပ်တော်လေးတို့ပင်ရောက်ရှိခဲ့ပြီးဖြစ်ပါတယ်ရှင်။ဆိုပါတော့ချစ်စနစ်ဘက်ကိုပြည်သူများအနေနဲ့ဝီလာငဇုံပိတ်တွင်ဝင်ရောက်ကြည့်ရှုလေ့လာနိုင်ပါတယ်ကျွန်တော်တင်နာဦးငဇုံပါ